အားလုံးပဲမင်္ဂလာပါရှင် ATT Training Center မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အခုကျွန်မ sharing ပြုလုပ်သွားပေးမယ်အကြောင်းအရာလေးကတော့ PDF file တွေကို Power BI မှာ import ဘယ်လိုလုပ်လဲဘယ်လိုမျိုး report တွေထုတ်လဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာလေးကိုဘာလို့ပြောပြပေးရလဲဆိုလို့ရှိရင်တော့ကျွန်မရဲ့ page messenger မှာပေါ့နော်data file တွေက soft copy တွေမရှိတော့ဘူး PDF file တွေပဲရှိရတယ်လို့ဒီ hard copy တွေပဲရှိလို့ scan ဖတ်ပြီးတော့များစင်းစရာတွေပြန်ပြီးတော့ပြုလုပ်လို့ရနိုင်မလားလို့အဲ့လိုမျိုးခဏခဏလာမေးထားတဲ့မေးခွန်းလေးတွေရှိပါတယ်ရှင်အဲ့ဒီတော့ကျွန်မကတခါတည်းဗီဒီယိုလေးလုပ်ပြီးတော့မှ sharing လုပ်ပေးခြင်းဖြစ်ပါတယ်ရှင်ရှင်အဲ့တော့ကျမတို့က PDF file import လုပ်ပုတ်သက်ဆိုလို့ရှိရင်တော့ကျမတို့ Power BI desktop လေးကိုဖွင့်လိုက်ပါမယ်ရှင် desktop version လေးပွင့်လာပြီဆိုလို့ရှိရင်တော့ကျမတို့ import လေးစသွင်းတော့မယ်နော်ရှင် import သွင်းဖို့အတွက်ဆိုလို့ရှိရင် home tab ထဲက data group ထဲကပေါ့နော်ကျမ get data လေးကို down arrow လေးကို click ချက်နှိပ်ပါမယ်ရှင်ပြီးတော့လို့ရှိရင်တော့ကျမမိုးဆိုတဲ့မိုးကိုတစ်ချက် click ချက်နှိပ်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ကျမဒီ all ထဲမှာလည်း PDF file လေးကိုတွေ့ရမှာဖြစ်ပြီးတော့မှ file ထဲမှာလည်း PDF ဆိုတာလေးရှိပါတယ်ရှင်အဲ့တော့ကျမက file ထဲက PDF ကို click တစ်ချက်နှိပ်ပြီးတော့ connect လုပ်ပါမယ်ရှင်ပြီးသွားရင်ပေါ့နော်လူချင်းမင်းတို့ရဲ့ PDF file တင်ထားတဲ့ balance ကြောင်းလေးကိုတွားပြီးတော့လို့ရှိရင်အဆိုပါ PDF file လေးကို click နှိပ်ပြီးတော့ open လုပ်ပေးပါရှင်ကျမတော့ဒီမှာdesktop တွေက Excel ထဲက PDF file လေးကို open လုပ်လိုက်ပါပြီရှင်ဒါဆိုလို့ရှိရင်တော့Power BI desktop တွေကို PDF file လေး connection ပြုလုပ်နေမှာဖြစ်ပါတယ်ရှင်အခု navigator လေးပေါ်လာပြီဆိုလို့ရှိရင်တော့ဆောင်းကကျမတို့ PDF file ထဲမှာဘာလေးတွေပါဝင်လဲဆိုတာကိုဒီမှာကျမ PDF file ထဲမှာဆိုလို့ရှိရင် table 001 page 1ဆိုပြီးတော့ပါဝင်တယ်လို့ page 001ဆိုပြီးတော့လည်းပါဝင်နေခြင်းဖြစ်နေပါတယ်ရှင်အဲ့တော့ကျမကတစ်ခုတည်းတစ်ခုကိုရွေးပြီးတော့ click လေးနှိပ်ကြည့်မယ်เนาะဒီဘက်ချက်မှာညာဘက်ချက်မှာ preview လေးပေါ်လာပါပြီရှင်အဲ့တော့ preview ထဲမှာအရင်ဆုံးကြည့်ပါရှင်လူချင်းမင်းတို့ရဲ့ data မှန်မမှန်ပေါ့နော်ပြီးတော့ဗာလေးတွေလွဲမှားမှုရှိနေလဲဆိုတာကို preview ထဲမှာအရင်စစ်ကြည့်ပါရှင်ဒါဆိုလို့ရှိရင်တော့ကျမရဲ့ data လေးတွေကတော့ဒီ data ကျမလိုချင်တဲ့ data ကတော့မှန်ပါတယ်ရှင်အဲ့တော့ကျမကတခါတည်းလုံးနဲ့သွားလို့ရသလိုtransform data နဲ့လည်းသွားလို့ရပါတယ်ရှင် Power Query ကိုပြုပြင်စရာရှိတယ်ဆိုလို့ရှိရင်တော့ transform data နဲ့သွားပါလူကြီးမင်းတို့ရဲ့ data တွေက clear အကုန်ဖြစ်တယ်လို့ယူဆတယ်ဆိုလို့ရှိရင်တော့လုံးနဲ့ပဲသွားပါရှင်ကျမကအခု PDF file ဖြစ်တဲ့အတွက်ကြောင့်မလို့ကျမsource လေးတွေတစ်ချက်ပြန်ကြည့်ရမှာမျိုးတွေရှိသလို format လေးတွေပြန်ပြီးတော့ချိန်ရမှာမျိုးလေးတွေရှိနိုင်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျမကတော့ transform data နဲ့သွားပါမယ်ရှင်အခု order date နဲ့ ship date ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်order date နဲ့ ship date ကိုကြည့်order date နဲ့ ship date ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ပေါ့နော်ကျမရဲ့ date format လေးတွေနဲ့တူညီမှုမရှိတာကိုတွေ့မြင်ရမှာဖြစ်ပါတယ်ကျမရဲ့ date format ဒီ Monday year နဲ့ date format ဖြစ်ပါတယ်ရှင်ဒီမှာရေးထားတာတော့ day month year နဲ့ date format ဖြစ်ပါတယ်ရှင်အဲ့တော့ကျမဒီဟာလေးတွေကိုပြင်ဆင်ဖို့အတွက်လိုအပ်ပါတယ်ရှင်အဲ့အတွက်ကြောင့်ကျမက transform data နဲ့တွားပြပါမယ်ရှင်အဲ့တော့ကျမတို့ transform data ကို click တစ်ချက်နှိပ်လိုက်တယ်ဆိုလို့ရှိရင်တော့ Power Query တူးလေးကိုရောက်ရှိမှာဖြစ်ပါတယ်ရှင်အဲ့တော့ Power Query editor လေးမှာကျမတို့လိုအပ်သလိုပြင်ဆင်မှုလေးတွေပြုလုပ်ပါမယ်ရှင်ညာတော့အဖြစ်တော့ပေါ့နော် Power Query editor ကနေပြီးတော့ automatic သူက tag လေးတွေကိုတော့ချိန်ပေးတယ်ပေါ့နော်ချိန်သွားပေးတဲ့ခါကျရင်တချို့ tag လေးတွေကကိုလိုချင်တဲ့data format တွေနဲ့သူတို့ချိန်ပေးထားတဲ့ data format တွေနဲ့ပေါ့အနည်းငယ်ကွဲပြားနေတာမျိုးတွေဆိုလို့ရှိရင်တော့ပြန်လည်ပြုပြင်မှုတွေပြုလုပ်ပြပါမယ်ရှင်အခုဆိုလို့ရှိရင် order date နဲ့ ship date ဆိုလို့ရှိရင်အရှိမ ABC ဆိုပြီးတော့မှ tab file ဖြစ်နေပါတယ်ရှင်တကယ်တော့ကျမလိုချင်တာက date ပါရှင် date အပြင်ကိုဘယ်လိုပြောင်းလဲရမလဲဆိုလို့ရှိရင်ကျမရဲ့ကွန်ပျူတာဒီ Monday year ကိုအသုံးပြုထားတယ်ဆိုပေမဲ့ဒီက data entry ပြုလုပ်ထားတဲ့လူက day month year ကိုပြုလုပ်ထားပါတယ်ရှင်အဲ့အတွက်ကြောင့်မလို့ကျမရဲ့ကွန်ပျူတာနဲ့အဆင်ပြေတဲ့Monday
date တစ်ခုကိုပြန်လည်ပြင်ဆင်ရမှာဖြစ်ပါတယ်ရှင်အဲ့တော့ကျမကဒီမှာ ABC ကို click နှိပ်ပြီးတော့မှဒီ date ကိုပဲရွေးလိုက်မယ်ဆိုလို့ရှိရင်ကျမရဲ့ date format တွေကမတူတဲ့အတွက်ကြောင့်မလို့ error တက်ကောင်းတက်နိုင်ပါတယ်ရှင်ဒီမှာ replay column နဲ့လုပ်ပြမယ်နော်ဒါဆိုလို့ရှိရင် error တက်သွားပါပြီရှင်။ဘာဖြစ်လို့လဲဆိုတော့ကျမရှေ့မှာပြောခဲ့သလိုပဲကျမရဲ့ date format တွေက entry သင်ထားတဲ့လူရဲ့ date format တွေနဲ့တူညီမှုမရှိတဲ့အတွက်ကြောင့်မလို့ error တက်ခြင်းဖြစ်ပါတယ်ရှင်။အဲ့တော့ကျမဒီမှာချိန်တိုက်လေးကိုပြန်ပြီးတော့မှဖြတ်လိုက်ပါမယ်ရှင်။အဲ့တော့ကျမတို့ကဒါဆိုလို့ရှိရင်ဘယ်လိုမျိုးdate format ကိုပြင်ဆင်မလဲပေါ့နော်အဲ့တော့ ABC ကိုကလေးလေးတစ်ချက်နှိပ်ပြီးတော့မှ using local ဆိုတာလေးကိုကလေးလေးတစ်ချက်နှိပ်ပါရှင့်လို့ရှိရင်ဘောက်စီတစ်ခုတက်လာပါမယ်ချိန်တိုက်ဝစ်လိုခဲ့ဆိုပြီးတော့တက်လာတဲ့ခါကျမှကျမက data type မှာဆိုရင်ကျမဒီ date ကိုပြင်ချင်တာဖြစ်တဲ့ date format လိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ date ဆိုတဲ့ type ကိုပြင်လိုက်ပါမယ်ရှင် local မှာ English United States ဆိုပြီးဖြစ်နေပါတယ်ဒါပုံစံပြထားတဲ့ဟာမျိုးတွေကကျမ okay လေးတင်ပြမယ်နော်ဒါဆိုလို့ရှိရင်လည်း error တက်ပါတယ်ကျမတော့ယူရမှာကကျမတို့ ASEAN ရဲ့ date format အနည်းဆက်ဆုံးကိုယူရမှာဖြစ်ပါတယ်ရှင်ကျမတို့ရဲ့မြန်မာနိုင်ငံကိုတော့ Power Query Editor ထဲမှာထည့်သွင်းထားခြင်းမရှိတဲ့အတွက်ကြောင့်မလို့ရွေးလို့မရပါဘူးရှင်အဲ့ဒီအတွက်ကြောင့်မလို့ကျမကအနည်းဆက်ဆုံး ASEAN နိုင်ငံတစ်နိုင်ငံကိုသွားပြီးတော့မှရွေးပါမယ်ရှင်အဲ့တော့ထုံးစံတိုင်းပဲ ABC လေးကိုနှိပ်ပြီးတော့ using local လေးကိုကျမတစ်ချက်ပြန်ပြီးတော့မသွားပါမယ်ရှင်ဒါဆိုလို့ရှိရင်ကျမက data type မှာ date ကိုရေးပြီးသွားလို့ရှိရင် using local မှာဆိုရင်ကျမအနည်းဆက်ဆုံးမလေးရှားကိုရွေးပါမယ်ရှင်ဒီမှာဆိုရင်မလေးရှားဆိုတဲ့ဟာကိုကျမကလေးလေးတစ်ချက်နှိပ်ပြီးတော့မှဒီမှာ symbol input value ကိုမှာကိုက်ညီမှုရှိရဲဆိုလို့ရှိရင်တော့ okay နှိပ်လိုက်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ order date က date format လေးဖြစ်သွားပါပြီအဲ့တော့ဒီမှာ calendar လေးဆိုပြီးတော့ပြနေပါမယ်ရှင်အဲ့တော့ sheet date ကိုလည်းကျမအလားတူပဲပြင်ဆင်ပါမယ်ရှင် using data တွေကကျမ data type မှာ date လေးပြင်ပါမယ်ရှင်တိုင်းမှာ date ဆိုပြီးတော့ရွေးချယ်ပြီးသွားတော့ local မှာဆိုလို့ရှိရင်မလေးရှားကိုမလေးဆိုတဲ့ဟာလေးကိုရွေးချယ်မှာဖြစ်ပါရဲ့ရှင်ပြီးရင်တော့ okay လေးနှိပ်လိုက်ပါမယ်ရှင်အဲ့ဒီတိုင်းပဲအနောက်က format တွေက home မဟုတ်တစ်ချက်လောက်သွားပြန်ပြီးတော့စစ်ပါမယ်ရှင်အဲ့တော့ကျမဒီမှာတွေ့တာဆေးရလဲ ABC ဆိုပြီးတော့ဖြစ်နေပါတယ်တကယ်တော့ဆေးရဆိုလို့ရှိရင်ကျမတို့decimal နဲ့မှာဖြစ်ရမှာပါ quality ဆိုလို့ရှိရင်တော့ကျမ whole နဲ့မှာဖြစ်ရမှာပါရှင် discount ဆိုရင်တော့ decimal နဲ့မှာကိုရွေးပြီးတော့မှ profit ဆိုလို့ရှိရင်တော့ fixed decimal နဲ့မှာကိုရွေးပါမယ်ရှင်ဒါဆိုလို့ရှိရင်တော့ကျမတို့ရဲ့ပြင်ဆင်မှုလေးကအားလုံးပြီးသွားပြီဆိုရင် close and apply မှာ close and apply နဲ့ထွက်ပါမယ်ရှင်အဲ့တော့ Power Query Editor ထဲမှာကျမတို့လိုချင်တဲ့ format လေးတွေပြင်ဆင်ပြီးသွားပြီဆိုလို့ရှိရင်တော့ Power BI Desktop version မှာကျမတို့က visualization ပြုလုပ်လို့ရပါပြီရှင်ဟုတ်ကဲ့ပါရှင်ဒါဆိုလို့ရှိရင် data ထဲမှာကျမတို့ table လေးတစ်ခုရောက်ရှိလာပြီဖြစ်ပါတယ်ရှင်အဲ့တော့ကျမတို့visualization တွေစပြီးတော့မှဆွဲကြတော့မယ်เนาะ report တွေစဆွဲတော့မယ်ရှင်အဲ့တော့ကျမက column check ကလေးကိုအသုံးပြုပြီးတော့မှset category ရဲ့ save data တွေကိုတစ်ချက်ဆွဲထုတ်မယ်เนาะအဲ့တော့ကျမ sketch check column check ကလေးကိုclick ချက်နေလိုက်ပါမယ်ရှင်ပြီးသွားလို့ရှိရင်တော့ set category ကို H ဝင်ရိုးမှာထည့်ပြီးတော့မှ Y ဝင်ရိုးမှာ save data အမောက်ကိုလာထည့်ပါမယ်ရှင်ပြီးသွားရင်တော့ကျမက region မှာတစ်ခါတည်းထည့်ခြင်းတဲ့အတွက်ကြောင့်မို့ legend မှာ region လေးကိုထည့်လိုက်ပါမယ်ရှင်
ဟုတ်ကဲ့ပါကျမတို့လိုအပ်တယ်လို့ label တွေပါလေဒီထဲမှာလာရောက်ပြီးတော့ထည့်လို့ရပါတယ်ရှင်အခုကျမဒီမှာအဓိကပြောချင်တာကတော့head copy ပဲရှိတဲ့လုပ်ငန်းတွေအတွက် Power BI ကိုအသုံးပြုပြီးတော့မှ data တွေကို input ထည့်ပြသွားတာပဲဖြစ်ပါတယ်ရှင်အကယ်၍ဒီ PDF ကို Power BI ထဲသို့import ထည့်တာကိုနားမလည်ခဲ့သည်ဖြစ်တော့သို့မဟုတ်အခြားအကြောင်းအရာများမေးချင်တယ်ဆိုလို့ရှိရင်တော့ကျမရဲ့ ATT Training Center Messenger လေးမှာလာရောက်မေးမြန်းနိုင်ပါတယ်ရှင်အကယ်၍ Power BI သင်တန်းများစုံစမ်းနေဆိုလို့ရှိရင်လည်းလာရောက်ပြီးတော့မှမေးမြန်းနိုင်ပါတယ်ရှင်Power BI Basic Class ဆိုလို့ရှိရင်တော့face to face သင်တဲ့ video conferencing နဲ့ပေါ့နော်ကျမတို့ face to face ကို class တစ်ခုမှာ9ဦးနှုန်းကနဲ့လူကြီးကတ်တန်ပြီးတော့မှသင်ကြားပေးလျက်ရှိပါတယ်အချိန်တွေကိုလည်းလာရောက်ပြီးတော့မှစုံစမ်းနိုင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကြောင့်မလို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အခုကျမ sharing လုပ်ပေးတဲ့ဟုတ်ကဲ့ပါရှင်အခုကျမ sharing ပြုလုပ်ပေးတဲ့ PDF file လေးကို Power BI နဲ့တို့ထည့်သွင်းတဲ့နည်းလေးကိုလူကြီးမင်းတို့အနေဖြင့်အကျိုးရှိတယ်ဆိုလို့ရှိရင်အခြားလူတွေလည်းသိရှိနိုင်မှုအတွက်ဒီ video file လေးကို share လုပ်ထားပေးပါရှင်နောက်ထပ်အသစ်သော video file တွေကိုကြည့်ကျင်တယ်ဆိုလို့ရှိရင်တော့ကျမတို့ရဲ့ ATT Training Center page လေးကို like and share လုပ်ထားပေးပါ YouTube channel လေးကိုလည်း subscribe လုပ်ထားပေးဖို့မမေ့ပါနဲ့ရှင်အားလုံးပဲအထူးပဲကျေးဇူးတင်ပါတယ်ရှင်